ပရိသတ်များအားလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ယောက်ျားခေါ်တဲ့နာကိုတကောက်ကောက်လိုက်ပြီးခရီးတွေထွက်နေရတဲ့ဆိုရင်တရုတ်ဆောင်အေဝီယီတောင်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်ပရိသတ်ကြီးရှင်ပရိသတ်တွေကမအီတောင်လို့ချက်စနုနဲ့ခေါ်ကြတယ်တရုတ်ဆောင်အေဝီယီတောင်ကတော့ဆယ်စုနှစ်နှစ်ခုစာမကအနုပညာလောကမှာယက်တီလာခဲ့တာဖြစ်ပြီးယခုလက်ရှိမှာတ
ကျမောင်ဖြစ်သူရှေ့ရထိုင်းနိုင်ငံကိုလိုက်ပါသွားခဲ့ကောင်ရန်ကုန်ကတခါတရံမှသာလေလာရောက်လာသူဖြစ်ပါတယ်အသက်16နှစ်လောက်အရွယ်ကလေးကနှစ်ပညာလန်ဆောင်ဘော်ကိုရှောက်လန်းခဲ့တဲ့မဲအီတောင်ဟာခေမောဖြစ်သူနဲ့လက်ထပ်ပြီးနောက်ပိုင်းမှာတော့အနှစ်ပညာလို့တွေ့ကိုလုံးဝရှင်းလာလိုက်တာလေဖြစ်ပါတယ်တကယ်မှာတော့အီဝီတောင်ဟာသူမရဲ့မြို့သားနဲ့အတူခရီးထွက်ပြီးအပန်းဖြေနေကြောင်းများဝေလာ
ကိုလည်းမျှဝေပေးလာခဲ့တာဖြစ်ပါတယ်။မယီတောင်တို့ဇနီးမောင်နှံတယောက်ကတော့တာယာပြောရှင်ချမ်းမြေပေါ်ရာကောင်းတဲ့အိမ်တော်ကြီးကိုတီထောင်ထားနိုင်စားတာဖြစ်ပြီးမယီတောင်ကလည်းခေမုံဖြစ်သူရဲ့ဂရုတစိုက်လှူလိုက်မှုတွေနဲ့အတူအရှင်ကထထောင်ပို့လို့လာလာလာလေးတွေ့ရပါတယ်။မယီတောင်တို့ဇနီးမောင်နှံတယောက်အခုလိုပဲတာယာပြောရှင်မောင်ရာကောင်းတဲ့အိမ်တော်တဲဘဝကိုဘဝတသက်လုံးစားဖြစ်တဲ့နိုင်စားပ